မင်္ဂလာပါကျွန်တော်နာမည်ဒေါက်တာဝင်းခိုင်ပါဒီကျမ်းမာရေးတူဆရာဝန်တို့ဖြစ်ပါတယ်ကျွန်တော်ကတော့သုတေသနဆိုင်ရာအသိပညာရေး statistics တွက်ချက်ခြင်းဆိုင်ရာအသိပညာကိုဝေမျှပေးနေရှိပါတယ်ကျွန်တော် Jamovi နဲ့ statistics တွက်ချက်ပုံဝေမျှပေးတာဒီနေ့ကျွန်တော်ဆက်လက်ဝေမျှပေးခြင်းနဲ့အကြောင်းအရာကျွန်တော်တို့ d-test မှာ၃မျိုးပဲမှာနောက်ဆုံး d-test ဖြစ်တဲ့ pair d-test အကြောင်းကိုပြောချင်ပါတယ် pair d-test ကိုကျွန်တော်က dependent d-test နဲ့ကျွန်တော်ပြောလို့ရပါတယ် pair d-test ဆို pair sample d-test ကိုပဲချိန်မှာသုံးလို့ဆိုတော့ကျွန်တော်ရဲ့နော် pair observation တွေကြားမှာသူရဲ့နော် mean difference ကွာခြားလားမကွာခြားလားသိချင်တာအဲ့ချိန်မှာသုံးပါဟော mean difference ကွာတယ်မကွာတယ်ဆိုတော့နှစ်ခုကနော်မကွာဘူးဆိုရင်0ရပေါ့နော်0နဲ့ညီကလားညီပါဘူးနှစ်ခုရဲ့နှုတ်လက်က0နဲ့ညီကလားညီလားစတယ်လို့မျိုးမှာကျွန်တော်သုံးပါတယ်တော့အများအားကျွန်တော်pair sample နော်ဒီ test ရှိမယ်ဘောတော့ same individual တယောက်တည်းကိုပဲကျွန်တော်နှစ်ခါပိုင်းလာလို့ condition နှစ်ခုပိုင်းလာလို့ပေါ့နော်အဲ့ဒါမျိုးကျွန်တော်သုံးတယ်အဲကြောင့်သူ့ရဲ့ variable နှစ်ခုကနော် column နှစ်ခုတော့ရှိတယ်သူတော့အဲ့နှစ်ခုရဲ့ variable ကအကြောင်းအရာတစ်ခုပဲဖြစ်ပါတယ်နော်ဆိုတော့ကျွန်တော် data ကိုထည့်ဆိုတာတော့ကျွန်တော်ပြပါမယ်အဲ့မှာကျွန်တော်အဲကြောင့် pair sample d-test dependent d-test ကိုခေါ်လို့ကျွန်တော် before and after ကိုပဲကျွန်တော်ပြောကြတယ်ပေါ့နော်ဆိုတော့ two conditions before and after နော်ဆိုတော့d-test ပဲကျွန်တော်အောင်မယ်ဆိုတော့ပြရဖြစ်ပါတယ်ကျွန်တော် assumption အနေနဲ့ raw parametric test ဖြစ်တဲ့အတွက်ကျွန်တော် assumption ရှိတယ်assumption ကတော့ကြီးမားမားမဟုတ်ဘူးအဓိကကျွန်တော်တို့အဓိကနော်ကိုစစ်ချင်တဲ့ variable နှစ်ခုပေါ့နော်နှစ်ခုရှိနေတယ်အဲ့နှစ်ခုတော့ continue ဖြစ်ရမယ်အဲ့နှစ်ခုတော့ pair variable ဖြစ်ရမယ်ပေါ့နော်pair or related or group or match variable ခေါ်ပါတယ်နော်ပြီးတော့ဒီမှာအရေးကြီးတာ outlier ပေါ့နော်ရှေ့မှာလည်းကျွန်တော်ပြောခဲ့ outlier ရှိအောင် outlier ရှိခဲ့ရင်ကျွန်တော် normal distribution assumption မှာတော့ထိခိုက်နေပေါ့ normal distribution ဖြစ်ရမယ် outlier မရှိပါဘူးခါပြီးကျတော့outlier နည်းနည်းရှိကြတယ်လို့ normal distribution စမိုက်တော့လေ OK ရဆိုတော့ကျွန်တော်ဆက်ပြီးတွက်တာမျိုးပဲရှိပါတယ်နော်ဆိုတော့ကျွန်တော်ပြမယ်ဒီဆိုရင်နည်းငယ် outlier ဖြစ်ချင်တဲ့တို့တော့နော် normal distribution ပုံမှန်ရှိတဲ့အတွက်ကျွန်တော်တို့ကနော်လက်ခံရပါပေါ့နော်အဲ့လိုချင်းရှိအရင်ဆိုရအောင်လည်းဆိုတော့မရပါဘူးနော်ဆိုတော့သူရဲ့ assumption ကရှိတယ်ကျွန်တော် Jamovi နဲ့ဘယ်လိုတွက်မလဲပေါ့နော်ကျွန်တော် Jamovi ဖွင့်လိုက်မယ်ကျွန်တော်သုံးတဲ့နော်ဒီ data set ကိုကျွန်တော် description မှာ link မှာကျွန်တော်ပေါ်ပြပေးထားတယ်ကျွန်တော်သုံးတဲ့ file လေးဒီကျွန်တော် pair sample d-test ဆိုတဲ့ SPSS file ဖြစ်တယ်အဲ့ file ကိုကျွန်တော်ယူလိုက်မယ်ယူပြီးတဲ့အခါမှာကျွန်တော်လိုချင်တဲ့နော် variable ကျွန်တော်ဖြတ်လိုက်အစင်ကျွန်တော် variable နှစ်ခုရှိအဲ့တော့ဒီ d-test သုံးခုကဒီမှာရှင်းကြည့်မယ်ဆိုရင်နော်ခု video ကြည့်နေနော်ဒီပါပါပြီ one symbol မှာကျွန်တော် variable တစ်ခုပဲရှိတယ် two symbol ကျတော့ကျွန်တော် variable နှစ်ခုရှိတယ်တစ်ခုကကျွန်တော် continuous တစ်ခုက group ပေါ့နော်အခု pair symbol ကျတော့ကျွန်တော် variable နှစ်ခုရှိတယ်နှစ်ခုလုံးက continuous variable နော်ဆိုတော့အဲ့ဒါမျိုးကြီးကျွန်တော်d-test လုံးမှာဒီကွဲပါတယ်နော်ဆိုတော့ okay data ဆိုချောင်းနားပဲပြီးဆိုရင်ကျွန်တော်နော် data ကိုတွက်pair sample d-test ကျွန်တော်ဝင်လိုက်မယ်ပြီးမှနော်ဒီမှာ column နှစ်ခုရှိဟိုဘက်နော်ဟိုဘက် column နှစ်ခုရှိရဲ့အတွက်ကျွန်တော်ကိုရဲ့နော်ဟိုဘက်ရဲ့ကိုရှိနေနောက်နေဘယ်ကောင်ဘယ်ကနှုတ်ချင်ပါပေါ့နော်ကျွန်တော်ရဲ့ hypothesis ကဘူကတစ်ထားမယ်ဘူကနှစ်ထားမယ်ပေါ့နော်ဆိုတော့အဓိကတော့ခုနကကျွန်တော်ပြောတဲ့ပုံများနဲ့ညီလာအောင်စစ်တယ်မညီဘူးဆိုရင်ကျွန်တော်ကတစ်ပြည့်နှစ်လုံးပုံများကြည့်မယ်တစ်ပြည့်နှစ်လုံးပုံများကြီးပေါ့စနေတာမျိုးကျွန်တော်ကယူမယ်အဲ့တော့တစ်နှစ်နှစ်နဲ့ကျွန်တော်ကိုပေးတူပဲရှိပါနော်ကိုကဒီကောင်ရှိမှရောက်ချင်သူ့ပေးရတယ်သူ့နောက်မှဆိုတာနှစ်ဖြစ်တစ်နှစ်နှစ်ဟုတ်ဘာပဲပေါ့မယ်ဆိုဒီမှာရရှိမဲ့ difference က minus ထွက်တာတယ်ကျွန်တော်ပွားနေပေါ့နော်ဆိုတော့ကျွန်တော်ကြိုက်တာကျွန်တော်ပေးလို့ရပေါ့နော်ဟောတင်းနဲ့နှစ်စမျိုးပေးရနော်ဆိုတော့ minus ပါကွာပေါ့နော်ဆိုတော့ကိုယ့်ရဲ့ hypothesis ကနော်two deals ဆိုတော့ not equal နော်ကျွန်တော်ရွေးမယ်ပေါ့again missing တွေပါခဲ့တော့case
baseline တော့မှာ case by case တော့မှာကျွန်တော်ယူလို့ရပါတော့ဆိုတော့ missing ပါမှာနော် missing ပါပြီးရမယ်and then ကျွန်တော်တို့ပုံမှန်နော်ခုနကကျွန်တော်ပြောခဲ့ဘူးအဓိကအဖြစ်နဲ့ကျွန်တော် outlier ရှိအောင် normal distribution ရှိရပါနော်အဲ့အတွက်ကြောင့်မို့ကျွန်တော် normality နဲ့ promise နော်ကြည့်ပေါ့နော်ယူတော့မှာနည်း outlier တွေရှိချင်တော့တွေ့ရတယ်သို့တော့ကျွန်တော် normality test လုပ်တဲ့အခါမှာဘာဖြစ်လဲဆိုရင် p value ကအဆင့်ပြေကိုတွေ့ရပါတော့နော် p value not significant ဆိုတဲ့အတွက် normality assumption ကတော့အဆင့်ပြေသွားပြီပေါ့နော်အဆင့်ပြေသွားရင်ကျွန်တော်က p ကိုကျွန်တော်ယူလို့ရပြီဒီ p ရဲ့အသေးစိတ်ကိုကျွန်တော်အကုန်ဖွင့်လိုက်တော့ကျွန်တော်တို့ကဘာလို့ရတော့ယူလို့ရပါနော်ဟုတ်တာနော်ရိုးရိုး carbohydrate က20 carbohydrate plus protein က20စတယ်နော်ဆိုတော့ဒီ20တွက်ထားတယ်နော်ဆိုတော့ဒါကိုကျွန်တော်တို့ report လုပ်မယ်နော်ကျွန်တော် report လုပ်ပုံလို့များတော့ရှေ့မှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲနော် base symbol test တွေနော်significant mean difference ရှိမှာပေါ့နော်ဘာလဲပါ carbohydrate protein drink နဲ့ carbohydrate-only drink ကြားမှာနော်ကွာဒီမှာ outlier ရှိနိုင်တယ်ဆိုရင်ပေါ်ပြလို့ရတယ်ကျွန်တော်ကမရှိဘူးပဲပေါ်ပြလိုက်တယ်တကယ်တော့နည်းနည်းလေးပဲရှိတယ်နော်ရှိနေမယ်ဆိုရင်အရင်မဆိုးတဲ့အကြောင်းကျွန်တော်ယူလို့ရနော်ဒီ problem ကျွန်တော်စစ်တယ်assumption of normality ကတော့ okay ရယ်နော် significant မရှိဘူးဒါကြောင့်ကျွန်တော်တို့ရနောက်ဆုံး report လုပ်ပါပြီနော်ဒီ carbohydrate-only drink နဲ့ mean နော် mean ST နဲ့ carbohydrate-protein drink နဲ့ mean ST နော်ကွာခြားမှုရှိတယ် significant ဖြစ်တယ်နော် and then ကျွန်တော်ကသူ့ရဲ့effect site ကျွန်တော်အခါလေးပါလို့ရတယ်ဆိုတော့ report လို့ရပါပေါ့နော်ဆိုတော့ effect site ကို p value ကိုသူ့ရဲ့ test score မှာကျွန်တော်အခါလေး report လို့ရောပေါ်ပြလို့ရပါတယ်နော်ဆိုတော့ကျွန်တော်ရဲ့ဒီနော်ဒီ base symbol test ကိုဘယ်လိုတွက်လဲဘယ်လို report လုပ်ရလဲနော်ဘယ်လို comment ပေးရလဲဆိုတော့ကျွန်တော်ဖော်ပြဖြစ်ပါတယ်တကယ်လို့များကျွန်တော်ကနော် normality test ရအဆင်ပြေခဲ့ရင်ကျွန်တော်မှာဖွင့်ပြရတော့ non parametric test နော် Wilson rank ခါလေတွက်လို့ရတယ်ဒါတော့normality အဆင်ပြေ outlier ရှိနေနော် Wilson ပြောင်းထွက်ချင်တော့ဒါလေးတစ်ခါလေးဖွင့်လိုက်ရပါတယ်နော်ဆိုတော့ကျွန်တော်ရဲ့ Jamovi မှာbase symbol test ကိုဘယ်လိုတွက်လဲဆိုတော့ဖော်ပြပေးလိုက်တာဖြစ်ပါတယ်အခုကျွန်တော်ဖော်ပြပေးခဲ့တဲ့base symbol test တော့ပုံမျိုးအခုနော်ရရှိသွားမယ်ထင်ပါတယ်ကျွန်တော်မိခွန်းများရှိရင် comment မှာလာပြီးရနိုင်ပါတယ်တကယ်ချင်းကြောက်ကဒီဗီဒီယိုကိုကျူးရှိစေနိုင်ခြင်းဒီရဲ့ဒီမျိုး share ပေးရတယ်။ and then ကျွန်တော် statistics နော် with Jamovi ကိုကျွန်တော်ဆက်ပြီးတော့ပြပြပေးဖို့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ YouTube channel ကို like and share လုပ်ထားပေးလို့ရပါတယ်။အားရပျော်ရွှင်ပွဲနေ့ကိုပိုင်ဆိုင်ကြပါစေ။အားလုံးကျမ်းမာချမ်းသာကြပါစေ